ရှင်ကကနေတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့တတိယအကြိမ်မြန်မာနှစ်သူအလှအသာတူနွားလူစားနွားနဲ့စိတ်လှပြပွဲပြိုင်ပွဲကျင်းပမယ်ဆိုတဲ့သတင်းဖြစ်ပါတယ်။ရှင်ကတိုင်းဒေသကြီးအစိုးရဖွဲ့ကကြေမှုကျင်းပတဲ့မြန်မာနှစ်သူအလှအသာတူနွားလူစားနွားနဲ့စိတ်လှပြပွဲနဲ့ပြိုင်ပွဲကိုတတိယအကြိမ်မြောက်ဖြစ်ဖေဖော်ဝါရီ၂ရက်မှာရှင်ကတိုင်းဒေသကြီးမင်္ဂလာတုံမြို့နယ်ပြည်မပင်ရုံးဝင်အတွင်းမှာကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။မွေးမြူရေးနေကုသရေးဦးစီးဌာနက2024ခုနှစ်တတိယအကြိမ်မြောက်မြန်မာနှစ်သူအလှအသာတူနွားလူစားနွားနဲ့စိတ်လှပြိုင်ပွဲတို့တွင်ဝင်ရောက်ရှင်ပြိုင်နိုင်ရန်ပြိုင်ပွဲအမျိုးအစား9မျိုးသတ်မှတ်ထားတယ်လို့သိရပါတယ်။ခိုင်နွားမျိုးနှစ်သူအလှလူစားနွားမှအတွဲနဲ့လူစားနံပါတ်1အသာတူနွားအထီးနဲ့အသာတူနွားမှစိတ်အထီးအမှအလှပြိုင်ပွဲတို့တွင်မွေးမြူရေးတောင်သူများရှင်ပြိုင်နိုင်ရန်ဖိတ်ခေါ်ထားပါတယ်။ပြိုင်ပွဲတွင်ရခိုင်နှင်းများနှင့်ဤသူပြခန်းများကိုဖွင့်လှစ်ပြသသွားမှာဖြစ်ပြီးပြိုင်ပွဲဝင်မွေးမြူရေးတရိစံများကိုပြိုင်ပွဲရက်မတိုင်းမီတရက်အလိုနံနက်9နာရီမှည6နာရီတွင်လူစားနွားပြိုင်ပွဲအတွက်မွန်းလဲ2နာရီမတိုင်းမီပြိုင်ပွဲကျင်းပမယ့်နေရာသို့ပို့ဆောင်ရမှာဖြစ်တယ်လို့သိရပါတယ်။ပြခန်းများနှင့်အယောင်းဆိုင်ကများအနေဖြင့်ပြိုင်ပွဲမတိုင်းမီတရက်အလိုနံနက်9နာရီမှစလို့ခင်းကျင်းပြသသွားမှာဖြစ်ကြောင်းလည်းသိရပါတယ်ရှင်။